အရင်ဆုံးကျွန်တော်တို့ချင်းပေါင်းကြော်ကြော်ပေါ်တော့တာတွေကကျွန်တော်ပြင်ထားတဲ့ပျက်စီးလေးတွေပါเนาะချင်းကြီးတို့အာဆေးသွားရင်းနဲ့ပစုံကောင်းတဲ့သေးတွေတို့လို့အာချင်းပေါင်းလေးကြော်စားဖြစ်လို့ဝီလိုလေးလာရိုက်ပြတာပေါ့เนาะအများကြီးတော့မပြောဘူးတင်းနေကြတော့ယိုယိုရှင်းရှင်းဟင်းပေါ်လေးဖြစ်ပေမဲ့တမဲတမဲတအားမစရတဲ့တမဲတနဲ့လို့လေးပြောလို့ရပါတယ်เนาะโอเคပြီးရင်ကျွန်တော်တို့ချက်တွန်နေ50ဖြစ်ဖြစ်60ဖြစ်ဖြစ်လေးထားပေးပါမယ်ပြီးတော့ခပ်ပပါလေးနဲ့ငယ်လေးထားပေးပါမယ်ငယ်တို့ထောင်ပေါ်တော့ပါเนาะပြီးတော့ဒီမြင့်ကြတော့သူပြုတ်ထားပြီးသားမြင့်ပါเนาะချင်းချင်းတို့ပြီးရင်ချင်းချင်းတို့စင်ပြေတယ်လို့ကျွန်တော်တို့လောက်ထားလို့ရပါတယ်เนาะโอเคမြင့်လေးရပြီဆိုရင်ကျွန်တော်တို့ပုံစံတွေအာကောင်းထိုင်မှာငငယ်လာဖြတ်ထားပေးပါမယ်ကျွန်တော်ကျတော့ခုံမခွာရပါဘူးเนาะချင်းငင်ချင်းတို့โอเคပြီးရင်ကျွန်တော်တို့ရေသွေးစေးထားပြီးတော့ရေစစ်ထားပေးပါမယ်ပြီးကျွန်တော်တို့ချင်းပေါင်းတွေလာချွေပါမယ်เนาะချင်းပေါင်းတွေလေးရပြီဆိုရင်ကျွန်တော်တို့ရေသွေးစေးထားပေးပါမယ်ပြီးရင်ကျွန်တော်တို့ရေစစ်ထားပေးပါမယ်เนาะပြီးရင်ကျွန်တော်တို့ငရုတ်တီတွေလာထောင်းထားပေးပါမယ်အဆက်ကျတော့ကိုစားနိုင်တလားပေါ့เนาะချင်းငချင်းတို့โอเคငရုတ်တီလေးကြည်ပြီးဆိုရင်ကျွန်တော်တို့ချက်သွင်းဖြူထည့်ပေးပါမယ်ပြန်ထောင်းပေးပါမယ်ပြီးရင်ချက်သွင်းနေထည့်ပေးပါမယ်ပြန်ထောင်းပေးပါမယ်เนาะโอเคငရုတ်တီနေလေးရပြီဆိုရင်ကျွန်တော်တို့ချင်းပေါင်းတွေအရင်လာပြုတ်ထားပေးပါမယ်เนาะရေတော့အများကြီးထည့်စံမလို့ပေါ့เนาะပြောမဆိုရတာကြရူရန်လေးချက်စားကြော်စားနေကြတဲ့ဟင်ဘောလို့လည်းပြောလို့ရတာပေါ့နော်။ဒါမဲ့ကျွန်တော်ကြော်နေနေချင်းနေချင်းနေနဲ့ကြော်နေနေသူကြမလားမသိ။ Okay ရေလေးစုပွားလာပြီဆိုရင်ကျွန်တော်တို့ချင်းပေါင်းလေးထည့်ပေးပါမယ်ပြီးတော့စားလေးနဲ့ငယ်ထည့်ပေးပြီးတော့ချင်းပေါင်းလေးကြည်သွားအောင်ကျွန်တော်တို့အရင်မှွေပေးပါမယ်နော်။ကျွန်တော်တို့ရေအများကြီးနဲ့မှွေဘူးပေါ့နော်ချင်းကြီးတို့ရေနည်းနည်းနဲ့ပဲမှွေပေါ့နော်။တကယ်လို့ချင်းပေါင်းလေးလေးကြည်ပြီဆိုရင်ကျွန်တော်တို့စကားနဲ့စစ်ထားပေးပါမယ်။ပြီးရင်ချင်းပေါင်းကနေထွက်လာတဲ့ရေလေးကျွန်တော်တို့မပြစ်သေးပါဘူးเนาะချင်းကြီးတို့တင်ထားပေးပါမယ်เนาะ။ဒါဆိုကျွန်တော်တို့လာစကြော်တော့ပါမယ်เนาะ။စီထည့်ပေးပါမယ်။စီပူလာပြီဆိုရင်ကျွန်တော်တို့နွဲ့နွဲ့မှုထည့်ပေးပါမယ်။ပြီးတော့ကျွန်တော်တို့ထောင်းထားတဲ့ငရုတ်တီထည့်ပေးပါမယ်။အနက်မွေးတော့ကျွန်တော်တို့စီအရင်တက်ပေးပါမယ်เนาะ။ငရုတ်တီတွေလည်းနဲ့မွေးလာပြီဆိုရင်ကျွန်တော်တို့အယောင်တမော်လင်းနဲ့ငယ်ထည့်ပေးပြီးတော့ငပိထည့်ပေးပါမယ်။ငပိရနဲ့မွေးတော့ကျွန်တော်တို့စီပြန်တက်ပေးပါမယ်โอเคငရုတ်တီးတွေငပိရနဲ့မွေးလာပြီဆိုရင်ကျွန်တော်တို့56 64တဲ့ချက်တွေနေတဲ့ရင်ထည့်ပေးပါမယ်ပြီးရင်ကျွန်တော်တို့ပစုံထည့်ပေးပါမယ်နော်ပစုံနဲ့ကြော်ဆိုတော့ကျွန်တော်တို့အကြိုက်စီတက်ဆံမလို့ပေါ့နော်ချက်နေချင်းတို့โอเคမမဆိုရင်တိထက်ကောင်သေးတယ်လို့ကျွန်တော်ပေါ့နော်ချင်းရတော့ဒါမဲ့မရှိလို့ရှိတဲ့အရွယ်နဲ့ပဲလာကြော်လိုက်ဖြစ်တာပေါ့နော်โอเคပစုံလွယ်လွယ်နည်းနည်းနေလာပြီဆိုရင်ကျွန်တော်တို့နှစ်ပြုတ်ထည့်ပေးပါမယ်ပြီးကျွန်တော်တို့အရသာဆက်မှာပေါ့နော်ပြပစားထည့်ပေးပါမယ်ပြီးတော့ချုံမလေးထည့်ပေးပါမယ်ပြီးရင်အလုံးသမားတော့ကျွန်တော်တို့စီပြန်တက်ပေးပါမယ်နော်ကဲတကယ်လို့အလုံးသမားတော့ပြီဆိုရင်ခုနကတော့ကျွန်တော်တို့ပြုတ်ထားတဲ့ချင်းပေါင်းတွေထည့်ပေးပါမယ်ပြီးကျွန်တော်တို့ကြော်ဝါပေးပါမယ်โอเคကျွန်တော်တို့ကြော်လို့အားလုံးနှက်နေပြီဆိုရင်ကျွန်တော်တို့အရသာမြည်ကြည့်ပေးပါမယ်နော်โอเคကျွန်တော်ကချင်းနဲ့ပေါ့နေတဲ့လို့ခုနကတော့ချင်းပေါင်းကနေပြုတ်ထားတဲ့ရေလင်းနေငယ်ထက်ထက်ထားပါတယ်နော်ချင်းကြီးတို့တကယ်လို့မပွားဘူးဆိုရင်တော့ဘာမှမဖြစ်ဘောနော်တကယ်လို့အချင်းပွားငံပွားဆိုရင်တော့ကိုယ်စိတ်ကြိုက်ထက်ထက်လို့ရတာပေါ့နော်တကယ်လို့ကိုလူတွေရတာလေးရပြီဆိုရင်ကျွန်တော်တို့ငရုတ်တီစိတ်လေးတွေနဲ့ငါထအုပ်ပေးပါမယ်ပြီးကျွန်တော်တို့နဲ့ငါထကြော်ဝါပေးမှာပေါ့နော်ကိုလူမျိုးရွှေရွှေလေးနဲ့ဆူဆူလေးနဲ့ချင်းကြီးတို့မြင်ပြီးတော့ဘိုင်းမစာကြဘူးလားဗျာတီရီကိုကြမှာလားဗျာမွေအေးနဲ့ဆိုရင်တော့တခြားရင်းနဲ့လည်းဘာမှမလို့တော့เนาะသူမျိုးထင်းနဲ့လည်းသမင်းသားအမိုင်စေရမယ်ဗျတကယ်လို့ကိုလူတွေရတာစင်ပြေနေပြီဆိုရင်ကျွန်တော်တို့ပကံနဲ့ခတ်ထုတ်ပေးပါမယ်ဒါဆိုရင်စားလို့ရပါပြီဗျငါငပီးရေချိုနဲ့တို့ဆရာစုံနဲ့ဆိုတော့သမင်းမလောက်အောင်မိုင်စေရတဲ့သမင်းဝိုင်းလည်းဖြစ်စေရမယ်เนาะချင်းကြီးတို့ဒါဆိုစားရတာဘလို့မိုင်တယ်လဲဆိုကျွန်တော်ရုပ်ဝီလိုလောက်ကောင်းတဲ့ဒီအားပေးကြပါအောင်เนาะချင်းငယ်ချင်းတို့ချင်းငယ်ချင်းများအားလုံးမင်္ဂလာပါဗျာဘွန်ကစားသလိုင်းကနေကြိုဆိုပါရဗျာပြန်ဆောင်ကြပြန်ပြီနော်ချင်းတို့ဒီလိုမျိုးသမင်းလေးလာမစားပြတာလဲတအားကြာတော့ပါပြီနော်ကျွန်တော်လည်းဖေးတင်နေလဲရှောက်နေဆိုတော့နော်ချင်းတို့အလောက်ကလည်းတစ်ဖက်ဆိုတော့အချိန်ကတိုက်
မမှီတဲ့လို့ပါနော်ချင်းချင်းတော့အဲ့ဒါကြောင့်မမေးလိုက်ကြပါနဲ့အောင်နော်ချင်းချင်းတော့ဒီနေ့ကျတော့အများကြီးမပြောတော့ဘူးနော်စားပြမှာကတအားယူရှင်နဲ့ဟင်ပေါ်လေးဖြစ်ပါမယ်တမင်တအားမယ်စရတဲ့ဟင်တနဲ့ဖြစ်စေရမယ်နော်အာငပိရေချိုနဲ့ချင်ပေါင်ကြော်လင်းနဲ့နော်ချင်းချင်းတော့မနေ့ကနားရဆေးသွားရင်လည်းပစွန်တေးတွေပစောကောင်တေးတွေတို့လို့ဝယ်လာပြီးတော့ချင်ပေါင်လေးလာကြော်ထားပါတယ်နော်တဆောအများကြီးပြောတော့ဘူးတို့ဆရာဆောင်နေပါတော့ရှင်တို့တဆောစားရပါမယ်နော်ခမေမစားခင်မှာရင်ွေးချမ်းလဲနဲ့ကဲဒီလိုမျိုးတို့ဆရာဒါကြတော့တင်းရင်တိပြုတ်လေပါနော်ရှင်တို့တင်းရင်လေးစားရစမဟုတ်ပါနော်ဒါကြတော့ကျွန်တော်ကြက်နေတဲ့အရော့လေးပါနော်တင်းရင်ရော့လို့လဲခေါ်ပြီးတော့ဟင်ပြေရော့လို့ခေါ်ကြပါတယ်နော်ကျွန်တော်မစားခင်ချင်းငယ်ချင်းတို့ယဉ်ကျေးပါမယ်နော်ဖစားကြည့်ကြည့်လေနော်ချင်းတို့ပစောခံလိုက်နဲ့ချင်းငယ်ချင်းတို့ဖစားဟာကျွေးလိုက်ပါ ਈ ယာဆက်ပါလားကဲကျွန်တော်ထားမယ်နော်你不要给他吃了တကယ်လို့ဒီလောက်ဟင်ပေါ်နေဆိုချင်းကြီးတို့ထမင်းမိုင်မှာလားဗျာအခုလိုမျိုးစားနေတာချင်းကြီးတို့တေမျိုးကြောက်လားဗျာတင်းရင်သေးပြောက်လဲနေနော်ဟင်းခင်မကောင်းမှာခါတော့ทำเป็นตะบันนั่นแนวล่ะนั่นน่ะอยู来，听听弄。嗯。我上个刚在这里说了，谁没接呢？兄弟们。那么说，对他对的路线，那就有下面压路。
Kah, cing cing no, tu kong lah na. Susah le ni, thamai dah amem na. Mình chỉ để ta đập thôi là được nó. Còn nó nè lại về nó chừng như nó. ฟ้าจริงจริงครับอเมริกาพี่ออสัมรู้นะแต่ชายเห็นบ้ามันรู้ได้ว่าจริงจริงครับงบีเยจูเนี่ยเชื่อมองจอเนี่ยสุดแล้วป่ะตัวเสียสอนเนี่ยสุดสาหร่ายดังเราเราไม่เอาเนาะจริงจริงสาหร่ายสาหร่ายเนี่ยอเมริกาจะบ้ามันมาพิจารณาเนาะติเกลูกุลมีโมดุนสุดแล้วจริงจริงเลยจีบีเราตีอยู่ไม่สมบูรณ์เนาะถ้าไม่เหมือนเสียได้เห็นบอลเลยพี่ได้รับจากจริงจริงแล้วจ้าชอบยาบีเราละซาบยาเราบ้านะสุดที่นี่จะเราซาบยาไล่รับพี่เราแบบยาซาลุตาอามันเนี่ยกูลมโยจนายวีรเลวก่อนในที่ไหลอาเบเรชิงจินก่อนลงกูทูเจสติมาเรียติเกลุจนายวีรเลวจ้ามันสวยไล่เชฟโฟลูเราทำไปบาลุตั้งสวยชมาเรียน้าวีรเต็มมาเปลี่ยนสมานะชิงจินุตาตา